ောရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ဗုဒ္ဓထောင်စီတီတော်တွင်ဒုတိယအကြိမ်ဌာနဥပပါရမီစူပေါင်းသွေးလူရန်ပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။ဗုဒ္ဓထောင်ကြိုက်တဲ့ဆန်တော်ဦးစီတီတော်တွင်စီတီတော်ဝန်ထမ်းများနဲ့ဖျားပူလာပြည်သူများမှဒုတိယအကြိမ်ဌာနဥပပါရမီစူပေါင်းသွေးလူရန်ပွဲအခမ်းအနားကိုဩဂတ်စတ6ရက်နေ့နောက်ပိုင်းတွင်စီတီတော်ရင်ပြင်ရှိစေကန်းလူသားပေါင်းစုံဓမ္မယုံမှပြုလုပ်တယ်လို့သိရပါတယ်။ဥစွာအခမ်းအနားကိုနမောတတသုံးညရုပ်စုဖျားခရိုရုပ်ဖွင့်လှစ်ခဲ့ပြီးအလဲကြတဘာပတိဦးအောင်ကိုစောမှာသွေးလူရံပွဲကျင်းပရခြင်းနဲ့ပတ်သက်ပြီးဝန်တာပီဒီစကားပြောကြားပါရယ်ဆက်လက်ပြီးသွေးလူပန်းတာဝန်ခံဆရာဝန်မှာသွေးလူရံမှုနဲ့ပတ်သက်ပြီးပြောကြားကာစီတီတော်ဝန်ထမ်းများနဲ့ဖီယာဘူလာပြည်သူများကစတင်သွေးလူရံကြပါရယ်အဲ့ဒီနောက်ဘန္ဒရထင်းကောဘကအဖွဲ့ကအမျိုးသားသွေးလူပန်းမှတာဝန်ခံဆရာဝန်နဲ့ဆရာမများစက်တီတီတပ်ဖွဲ့များအတွက်အမတ်တရားလက်ဆောင်များပေးရပါရယ်စူပေါင်းသွေးလူရံပွဲတွင်သွေးလူရံနှင့်စီရောဝင်တဲ့များနှင့်ဖျားဘူးလာပြည်သူများအားအလဲကြတဘာပတိဦးအောင်ကိုစောဒေါ်ဤစနာမြိုင်မိသားစုမှကျဲဦးနွားနုနှင့်ငပြောတိများကို၎င်းဖန်နာရထင်းခေါပကအဖွဲ့မှတီရှယ်များကို၎င်းအုံငပြောခရော့ပွဲဆိုင်မိသားစုမှကြာဆန်ချက်ကြာဆန်ကျော်များကို၎င်းအမျိုးသားသွေးလူပန်းမှရယ်တီအချိုရီဘစ်ကင်းနှင့်သွေးရတိုစီတို့ကို၎င်းအသီးသီးလူရန်ကြရလို့သိရပါဗျ။ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားပါပဲဖြစ်ပါရဲ့ရှင်။